အသစ်ပြင်ဆင်ထားတဲ့လုံရှင်လုံသမားအငင်းပွားမှုဖြည့်ရှင်ဥပဒေကိုလေးစားလိုက်နာဖို့ထောင်နှံထည့်သွင်းဖို့လိုအပ်တယ်လို့လုံသမားခုံသမားရေးကိုယ်စားလှယ်တွေနဲ့လုံသမားရေးဆောင်ရွက်နေသူတွေကပြောပါတယ်။ရန်တိုင်းဇော်ဝင်းကသတင်းပေးပို့ထားပါတယ်ရှင်။ရင်ကဥဒေမှာတော့ထောင်နှံထည့်သွင်းထားတာမရှိပေမဲ့တန်ခွေ10သိန်းပေးဆောင်မှုပြဋ္ဌာန်းထားပါတယ်။လုံရှင်တို့ကအငင်းပွားတဲ့ကိစ္စတွေအများစုဟာအလုံရှင်ကခုံတမာလေးကောင်စီရဲ့ဆုံးဖြတ်ချက်ကိုမလိုက်နာဘဲအရက်ဖက်တရားဥပဒေမှာတရားစွဲခိုင်လိုက်ပြီးတန်ခွေ10သိန်းပေးဆောင်လိုက်တဲ့အတွက်အလုံထုတ်ခံရတဲ့အလုံသမားတွေအတွက်နှင်းနာမှုတွေရှိနေတယ်လို့အလုံသမားဖွဲ့စည်းတွေကပြောပါတယ်။ဟိုမပြတ်သားတဲ့အတွက်ကျွန်တော်ပြည်တော်သူလွှတ်တော်ကိုကျွန်တော်ဆက်တင်ရမယ်။ပြည်တော်သူလွှတ်တော်မှာတင်တဲ့မဲခွဲဆုံးဖြတ်တဲ့အခါမှာဒါလည်းဒါထောင်နှံကပယ်ဖျက်မယ်မပယ်ဖျက်ဘူးဆိုတာအတိအကျသိရမယ်ပေါ့။ကျွန်တော်တို့ဒီအလုံသမားကြီးလှုပ်ရှားနေတဲ့သူဖို့အကြံဉာဏ်ပြုရမယ်ဆိုရင်တော့ဒါထောင်နှံတော့မဖြစ်မနေကျွန်တော်ထည့်ရမယ်။အလုံရှင်ကိုထောင်ကြစေခြင်းလို့မဟုတ်ဘူး။အလုံသမားကိုထောင်ကြစေလို့မဟုတ်ဘူး။ဘာလို့ဒီလိုထောင်နှံထည့်စေချင်လဲဆိုတော့ဒီဥပဒေကိုလေးစားလိုက်နာခြင်းလို့လေးစားလိုက်နာရင်ထောင်ကြစေရဘယ်သူမှမရှိဘူး။အလုံသမားရောအလုံရှင်ရောထောင်နှံထည့်သွင်းနိုင်ရင်ပြပရင်းနှီးမြှုပ်နှံမှုတွေဝင်လာဖို့အခက်အခဲရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့အလုံသမားလူမှုကြည့်ကြရင်ပြည်သူအင်အားဝန်ကြီးဌာနကထောင်နှံကိုပယ်ဖျက်ထားပါတယ်ဒီစံတော်မဖွဲ့စီ ILO ကလည်းထောက်တန်းမထည့်ဖို့အကြံပြုထားပါတယ်။လွှတ်တော်မှာမဲခွဲတဲ့အခါမှာတော့ထောက်တန်းထည့်သွင်းဖို့ကိုအမျိုးသားလွှတ်တော်မှာအတည်ပြုခဲ့ပြီးတော့ပြည်သူ့လွှတ်တော်ကတော့ထောက်တန်းကိုပယ်ဖျက်ထားတဲ့အတွက်ပြည်သူ့လွှတ်တော်ရဲ့အဆုံးဖြတ်ကိုရယူသွားမှာဖြစ်ပါတယ်။တရုံတရုံမှာဖြစ်တဲ့အငင်းပွားမှုမှာပေါ့နော်ဒီလိုမလိုက်နာဘဲနဲ့ဖြစ်တဲ့ဆိုရင်ဒီအလို့ရှင်တွေထွက်သွားမှာဘောဆိုတဲ့ဟာမျိုးလားမပြောပါနဲ့ကျွန်တော်လက်မခံပါဘူး။ logical လေးမဖြစ်ပါဘူး။ဒါပေမဲ့ violate လုပ်တဲ့လူကမလိုက်နာဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲလိုကိုကျွန်တော်တင်ပြပါဒီအလို့ရှင်နဲ့တော့ကျွန်တော်လုပ်လို့မရဘူးဒါဆိုအလို့ရှင်တွေကိုမေးပေးပါလို့ကျွန်တော်ကမေးရပါလိမ့်နော်နောက်တစ်ခါကျွန်တော်ရဲ့ labor law မှာ enforcement mechanism တော့ပြတယ်ဒီဥပဒေကိုလိုက်နာဖို့ကျွန်တော်တို့ကဖြည့်ဆည်းမှုကအားမရှိဘူးဒါကိုတော့အဲလိုကဆိုးရွားကိုဆွေးနွေးပေးပါလို့တော့ကျွန်တော်ပြောပါလိမ့်နော်အဲ့တော့ထောင်နှံဖြားခြင်းမချခြင်းတဲ့ကိုကျွန်တော်မြင်တာ rule of law ကျွန်တော်ဥပဒေထုတ်ထားရင်အဲ့ဒီဥပဒေကိုကျွန်တော်လိုက်နာဖို့လေ arbitration council ဆိုတာခုံကောင်စီဆိုတာကစုံပြတ်ချက်ချပြီးရင်လိုက်နာရမယ်လို့ကျွန်တော်တို့ကတော့ယုံကြည်တယ်ခံယူထားတယ်လက်ရှိဥပဒေရတန်ငွေ10သိန်းဟာအလုပ်ရှင်အတွက်မပြောပလောက်တဲ့ငွေဝါနာဖြစ်တဲ့အတွက်အလုပ်ထုတ်ခံနိုင်ရတဲ့အလုပ်သမားတွေနှစ်နာမှုရှိတာကြောင့်ဒါဥပဒေရဲ့အားနည်းချက်ဖြစ်တယ်လို့အလုပ်သမားအဖွဲ့အစည်းတွေကပြောဆိုကြပါတယ်အစ်စ်ပြင်ဆင်ထားတဲ့ဥပဒေမှာတော့တန်ငွေကိုအနည်းဆုံး300တက်မှတ်ထားပြီးထောင်နှံကိုအနည်းဆုံး3လကနေ6လထိပြည့်တန်ချမှတ်ဖို့ထည့်သွင်းထားပေမဲ့လုံသမားမှုကြီးဌာနကပယ်ဖျက်ထားပါတယ်ကျွန်တော်ရန်တိုင်းဇော်ဝင်းပါ